ိုးနောက်ကြည့်ပြီးနှလုံးသားမကြည့်ရက်ဆက်တက်ဘလူအလားမပြေဟမ်ဟာဟိုးနောက်မကြည့်ပဲနှလုံးသားကြည့်လို့နေနှုံသွားအသွားအဲ့မထူဘူးငါတို့ဟာငါ့ကိုရက်ဆိုင်ကိုဘိုးလိုက်ပို့ပါ။အော်လူကမျိုးကပတ်စံနဲ့ချီရသေးတယ်။လာတက်ရေကောင်းသူရှောင်းတော့စိတ်ထားနေအရာရာခွင်းလို့တတ်တယ်သူနှလုံးသားရဲ့ရေကောင်းရေကောင်းနော်ဆပ်ပါနေအောင်ကိုမပါတဲ့လင်္ကာကြောင်းတော်အတိုးရှိမတူညီတာပဲကွာကိုမွေးလာတဲ့သားသမီးတွေတယောက်နဲ့တယောက်စိတ်သဘောထားချင်းမတူညီကြဘူးဆိုတာလည်းမဆမ်းပါဘူးဒါနဲ့သမီးဘောကဘယ်သွားမယ်ပြောသွားတယ်သူတငယ်ချင်းအေးလွင်နိုင်ငံညာပြန်ရောက်လို့တဲ့ဘဝလေးရဲ့ဟွတင်ကြပါလေရက်ဆိုင်ရောက်နေပါဘေးဘောတော့မအားကြရသေးဘူးမဘောတော့သွားပါဒီကားမှာဘွားနေ ਉਹ ဘတော်မှာတက်မှာမဟုတ်တော့။ဒါလည်းစွန့်ရတာပါပဲကွာ။နော်ဖိုရောက်လို့အလုတ်သားမရရင်ခွင့်ဖြစ်မှာပဲ။အခုလည်းမရတယ်ငွေတော့ပိုင်ပြန်လာတာမဟုတ်သေးပါဘူးကွာ။အတွေ့အကြုံမရှိပါရဲ့။နောက်တော့ကွာမှာကိုယ်ကစွန့်မှာဟေးအောင်။ဘာလဲပြည့်လူကွာ။မင်းဘွားငါးဘွားနဲ့ဆိုင်အများကြီးမျောလင်းချက်ရှိဘူး။ငါဘွားမှာဘာမျောလင်းချက်မှမရှိဘူးကွာ။မနဲ့အိယာထိုင်တနေကုန်ကားမောင်း။ညနေပြန်လာတော့ရက်ဆိုင်ထိုင်။မူးတော့ပြန်ဒါပဲငါဘွာငါဘွာအဲ့ဒါပဲမရှာမငါ့ရလူစားရမှာဘွာအဲတနေ့တနေ့ရှာဖို့စဉ်းစားနေရတယ်ပဲဘွာတိုးတက်မှုဆိုတာလုံးဝမရှိတော့ဘူးကွာခုမိမာမင်းတယောက်လို့စားတယ်ဒါပဲဘွာငါမအိမ်စံဘယ်လောက်ရအောင်ဘွာငါတယောက်စားပဲရှိတော့မင်းကိုကြီးမြောက်ကွာငါကိုမြောက်သူကတထေးလေကြီးသူတို့အိမ်မှာသူတို့ကတထေးတွေလေအဲ့ဒီသားနှစ်ယောက်ကိုဘာမှအပြစ်ပြောမနေပါနဲ့သူတို့ကဒုန်းနဲ့လည်းတူနေတော့တာမဟုတ်ဘူးဒုန်းနဲ့အတူနေတဲ့သားကိုပဲမြင်နေအောင်ခင်းတော့ကိုကျော်ကဘလောက်များစိုးနေလို့လဲရှင်
ดีตาลูกจุ้ยนี่ลูกเนาะตุ้ยลูกจะจุ้ยทําไมน่ะจ้าพี่ตุ้ยลูกจะซ่าอ่ะแม่ตุ้ยมูมีกินน่ะกามีลูกล่ะกว่าไม่เปล่าแล้วหรอกครับแม่เมยโชจอมูยเปลี่ยนล่ะตะมี้ไม่ใส่เนี่ยอ่าใส่เนี่ยแหละบ่าวว่าอย่าลงว่าใส่เนี่ยไปไม่สิอือหึไอ้อตองจ้าเนี่ยกูนี่จ้าของงาถ่ายมีเปล่านี่มันไม่ได้ทําไมน่ะตัวมาวะว่ะเข้าแล้วมั้ย ว่าว่าบ่รู้ดีก้าวมาเนี่ยหมูเอ๊ะก็แต่ปะเสียด่าทุกเว้ยชื่อลงอ่ะเลิกเนี่ยเดี๋ยวเนี่ยไม่มาอยู่หรอกเมมมันลงงอกเมยอ่ะเอ๋เลยอ่ะหึบ้าชื่อมางาปุ่นเนี่ยเอ้ยเมมไม่ก็บ่ผิดว่ะเอ๊ะบ่ผิดว่ะ งาด้วยเราเมมมาไม่ชินเพิ่มเข้าว่ะว่างาด้วยด่าเสียยาโอ้เปียยาเอาล่ะเนี่ยชื่อเนาะแต่ว่าเนี่ยมาพูดจ่อมูอ่ะนายไม่ปีนี่เนาะแต่ไหนอูงาว่ามาถั่วป๋าอูสุดาลีเว้ยชื่อดาลีอูเรางาใส่เลอะฉะจินน่ะว่ะ มูล่ะเอ๋งาเจเนี่ยสิด่าดิโอ้เปล่าเลยไอ้เราหยุดเด้หลุเปล่าเนาะไม่ตัดไหนมูโอเคเปล่าจะไหนพูดมั้ยหึเดี๋ยวด่าเยอะสิได้บ่ เนี่ยก็ไม่ได้เลยเนี่ยแหละทำมาไม่ใช่หรอกเดี๋ยวพัดเลยจะตกไปเลยก็ช่างยังไม่นั่นนี่มาแทบไม่เนี่ยมั้งเดี๋ยวนั่งใจดอกโอเคป่ะเมย์สิทธาป่ะเมย์ตาใจเราต้องมีตีป่ะแกมีเลือดตัวอะไรดอกเราจะหูกำมือเปลี่ยนแล้วเราจะเพียงมีตัวอะไรดอกเทียมดอกบอลดอกจอมเนี่ยแหละขับไปสิเนี่ยเจ้ามาเอ๋ เอ้ยเอ้ยพี่ล่ะพูดจบอ๋อบาเพิ่นหนีให้ต้องล่ะเดี๋ยวน่ะโหอืมไม่ได้มั้ยเอ้ยพี่ล่ะแม่เชิญสิเอ้ยพี่บ่ดีเฉยมาတော့ทําไมซ้ําล่ะบาบาเจ๋งเห็นซ้าเจ๋งเลยสรุปแพทย์ตกไปมั้ยเฮียก็ไม่ชื่อหรอกอะแล้วมาแล้วโจ้แล้วก็กုံดิฮะนั่นแหละตัวบ่าเอาล่ะเอ้ยพี่โหฮะ ตู้เลนอะไรอย่างพวกเราตองน่ะฮะทุกข์บ่นี่บ่รู้อยากขึ้นนี่ล่ะเด้บ้าล่ะลงออกมาเลยแลนตองลงเวลาน่ะบ่ฮะแลนจองอะวะซั่นเนี่ยเปียได้คางาจ้ะฮะดีไอ้แม่แลขณะๆจองไหนลงเลยฮะตู้อ่ะดูใจแท้ตู้เลนดูอยู่ล่ะเว้ยฮะตู้เลนตู้อย่าชิงมาอ๋อดีไอ้บ่าวิแล้วขณะๆตองนี่ล่ะฮะไม่ป่าวเหี่ยวๆมาตั้วน้าหรอก ตาบิจิจิอ่ะฮะชิดตาเนี่ยต้องแค้นเนี่ยนะสิดีเดี๋ยวเราอะไรมาซ้อมหมดอ๋อนี่จะไปสิอ่ะอ่ะอ่ะบ่มบ่ดีชิ้นมาอีเนี่ยมาเว้ยซ้อมเว้ยเนี่ยไปสิเจเนี่ยสอดซ้อมมาจ้าสอดซ้อมมาจ้าได้หาอีโชมาได้ไม่ซ้อมมาละฮะอ้าวแล้ว ไอ้สาวโดนมาจ้าหาเลยเจ้าท้ายไปเยอะมั้ยบี้ลงงาปิ้วนี่แหละงาละไส้ซี้เนี่ยบ่ท่ามางาๆๆทําไมซะนี่ช่วงๆละท่าอ้าวไม่ได้อ๋องาท่านนั้นบ่ครับซิ้งอ่ะครับไปโกจ่อยเอองาเลยซิ้งอ่ะจิเลยฮะงามาโกจี้ตรงสุดาตะเบ้ตะแม่ไอ้ตะเบ้ตะแม่สุดาก็งาสิตะเอามานะพาลาลูกเลยงาตะเอามาเราไปเลยอ้าวมาเปล่าอ่ะแก โอ้บ่าတော့ผู้จุ๋ยโตบ่าတော့โตบ่าတော့ไอ้จ้องนี่เสร็จเปียวมาซุเนี่ยเดียวแท้เปียวတော့งาหน้านี้ไม่คันเอาไอ้ไล่ไอ้ง่านี่ตั้วတော့มาไอ้ดอกเอ้ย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 
这地里家的哈的。
妈说的，这闹家伙输的，妈妈你叫雷妈家伙，雷妈家伙。 你没瞧我出门时候做的，哎，喏，俺倒霉呢，结果他妈的，别人俺那咋个呢？你哪？妈逼！妈逼！结果婆家叫阿龙的，阿龙回了家的。嘿，有理说的嘞。哎呦，那里有表表的，我去买耶，那边表没有？那里有。给表，表，表进到了表了。哎呀，哎，这个就让我让俺要去买。 啊，妈呢？没呢啊！这样子咯，都是我比伢子没啥的，晓得吧？哦，而且呢，不会来呀哦，一万五边就追我这样的，刚我没去过。主要是没嘛，有来有啊有，连到来的哈的来。哎呀，妈爸表我们，妈爸表我们嘞，啊，就那刚说嘛，这是吧嘞？妈妈我来搞的，哪个伢子我话我嘞？ 这弄还偷爸爸的，偷爸爸的，给多拿了，多拿了。你母拉来，伢来，伢来，你讲的就别表，哎，讲的太牛了，家里人哪你那边？嗯，多比，表咋讲不起了？你啥表咋讲不起了？哦，表。哦，妈，妈，这弄多少嘛？哎，这弄我让俺还要去啊的。哦，哦，俺妈哎，这弄哎，还要回去了哎，这弄怕别家伙了，哎。 爸，爸，你别跟我讲了嘛，爸，爸，本来没有没吃饺子，他妈，吃饺子，这个是啊，爸妈，这哪里边，这哪俺挨揍，俺挨揍还说说别没啊，别，是不是？本来没有，我今天没有上下班嘛的，好点了，哎，怎么了？好点了？啊。 干嘛？啥嘞嘛？牛不啦？结束先。 别那边，这弄不了，谁让弄亏的？嘿，那弄不了你爸爸啦，你弄不了你赔偿多少的？别得几年，别搞我看完了，这弄马来当哪家？哦妈，你还没表啊？你兄弟嘞？啊，哎，你来家面，被告老板都到我们这屋，你还不来到到哪里嘛嘛不对呀？谁叫我保密啊？明天别买哪里包啊？嘿，你表哪样哩？啊，你那生意这边，什么？多少户家给过？看那你赔偿里面多少呢？嘿，家老牛说不了那胡闹。 人家没毛，没脾气的都，我宝贝说，你好，有点就是啊的。你搞别了，别个。啥有屁话都别了，都别了，这不让你别讲啊。大哥，你不讲个，只能比如说，明天你那家伙啊。哈哈，谁对呀？没没家伙了，我家伙，我家没来呀，没来了。哈哈。要生意比较，这辈子都当，他都没生意嘛。 我上面比你有孤单主义，你还给我们包红包？哎，不要了，我马上就那一位龙了出来来呢，明天是路看上了，我讲。好嘛，你我是俺们老板呢，你轮流屋里俺们去搞么胡闹，俺屋里俺们那毛里面抢那一头就算六个三楼。本来也不要对了，明天早上了，我给他们的被子。何炅，你别说话了喏。OK 嘛好，回去，下班就来。没有，明天没到呢。 我那牛，过年没得带回来了。哎呀妈哟，过年哪不买多？过年，这农民伢还不要咱的米了，老弟。你那家么这么搞，等于我们不会了。啥呀，老弟？那么叫我们呗。刚来呀，没摸着呢，刚打的呢。刚来呀，你那弄啥子？你来啦？哦，爸爸皮皮哩，没嘛米喂，米把我留住你了，多啦不？ 哎，那表啦不？古城庄那嘛，那一路嘛，打的米俺要死啦。下酒来呀啦，水来呀，哥，你把那嘛的呀，我们吃着。今天刚来下酒，你留大不？今嘛一家了嘞，悠悠一来呗喏。都家了嘞，苦得很，那我们就得。我别伢们得下不？
ငယ်ငယ်တည်းကအမေနဲ့အတူလိုက်ပြီးဈေးရောက်ပေးရတာမောင်လေးနှစ်ယောက်နဲ့ညီမလေးတစ်ယောက်ဝဲရတဲ့အထိပေါ့မြမရဲ့ထက်ကကောင်းလေးကြတော့တတိသမီးနဲ့ညားတာဆိုဟုတ်ပါတော့စိုးမိုးကြောတဲ့ကျုပ်ကလေးကလည်းရှိပညာလေးကလည်းတက်ဘွဲ့လဲရတော့တတိသမီးတန်းဖြစ်တော့တာပဲတတိသမီးလည်းဖြစ်ရောမိဘအိမ်ကိုတစ်နာတစ်ခေါက်တောင်းလာဖို့မရဘူးဟင်မိဘကိုနည်းနည်းပပတော့ပြန်မကြည့်ဘူးလားအမလေးတော့မင်္ဂလာဆောင်နဲ့အကျွေးတောင်ကြည်သေးရလားမသိဘူးတတိသမီးဖြစ်မယ်ဆိုတော့မိဘကမျက်နှာငယ်မှာဆိုလို့ဟိုတယ်ကြီးမှာမင်္ဂလာဆောင်ပေးရတာလေဟိုတားလက်ကရောအခုတည်းကနိုင်ငံခြားမှာပဲလားအမလေး तू ကပူတောင်းဆိုသေးတယ် तू နိုင်ငံခြားထွက်တော့မယ်ဆိုတော့မိဘကအင်တချမ်းရောင်းပေးလိုက်ရတာလေဟိုလဲရောက်တော့အဲ့ဒီကမိမနဲ့အိမ်အောင်ပြုတ်တယ်အဲ့ဒီကိုလည်းပြန်မလာဘူးမိဘကိုလည်းလှဲ့တာကိုမကြည့်ပတ်စံလည်းကြပြားမှာမပူဘူးအဲ့ဒါကြောင့်ဖိုးကြောင့်မူးလာရင်အကိုတွေကိုကလော်တုံနေတာဟုတ်အဲ့ဒါပြောတာပေါ့ तू ငယ်ငယ်တုန်းကမိဘတွေကအကိုတွေကိုပညာသင်ပေးခဲ့တာလေ तू လည်းအရွယ်ရောက်တော့မိဘတွေမှာပတ်စံမရှိတော့အကိုတွေလက်ထက်ကကြံခဲ့တဲ့အကျိုးတွေကို तू ကအလုံးလုံးရင်ဆက်ရတာလေသူ့ဘက်ကကြည့်တော့ဘာများကျေနပ်စရာတစ်ခွက်ရှိလို့တော့ဖိုးကြောင့်တဲ့ကကောင်းမလေးရောဘသူซูซูเอ๋ดิอ๋อตูอ่ะแลหอกดอมะลูลูเนี่ยปูร้องซูดิบ่วยเลยย่าไปတော့มาเสี่ยมาแลลุบยอญาติหน่าไล่ไปตัวเลยดิญาติหน่าไล่ไปตัวอยู่แลญาติอ่ะแลอย่าตะมาซีตะมาอ่ะดิอะกูตูอ่ะญาติเอาเปียชาจ้วยเนี่ยล่ะดิอืมเอ้อล่ะจ้าวเอ็งอ่ะลูยี้ပြောดาหม่ำตัวเปียนยอบ่ได้เลยตาตะมี้สู่ดาเด้ทีเล่มัดลูเว้เด้ทีเล่มัดได้อ่ะแลไม่ปอกฟูเลยปอกเปียนเนาะแลสู้จิไม่ดูจ้าวတချို့ကြတော့လေသသိန်းစုပေါက်တယ်လို့တချို့ကြတော့လေ9000တပေါင်းနဲ့ကျင်းနိုင်လိုက်ရပြန်ဟောတဲ့ဟုတ်ပါတော့ကျုပ်တော်လေးကိုထွန်းကျော်တို့မိသားစုကိုကြည့်ပြီးပိတ်တရားကြမိတယ်သားသမီးတွေပညာတတ်ဖို့အတွက်ကိုစူးစမ်းလိုက်ရတာပညာမတတ်တဲ့သမီးနဲ့အငဲကောင်လေးပဲကြံခဲ့တယ်ပညာတတ်တဲ့ဟာတွေကတရားမှအနာမှမရှိကြဘူးလေမာပြီးမတိတတ်တာနဲ့စိုင်းဆိုပြီးတိတတ်တာကတော်သေးတယ်လို့ပြောရတော့မလို့ဖြစ်နေပြီแม่อ่ะเดี๋ยวผมไปซะเปล่าอยู่อ่ะงาเปล่าดิบ่าวแม่ไม่เอาเปล่าเลยทีโลกอ่ะโหล้านเนี่ยหลูนี่กองพยาบาลถั่วมาอ่ะตะหยอกก็ต้งๆแล้วครับดีกองเล่ไล่มิ้นป่ายังเนาะก้วยสีตัวดิตะหยอกก็ต้งๆอืมหอดเลยว่ะอะไรก็แล้วล้านสีซ้าสีก็แล้วกูดอซาเนี่ยกูบอกว่างาบ้องสูยอดไปว่ะตองนี้อินนี่ที่ยอดว่ะว่ะตะกาตะลีตังเงินยินเนาะสรุปไล่กันบ่าวว่ะเนี่ยสั่นงาต้องงาไม่พ้นไหนมีบ่าวว่ะเนี่ยมิ้นมาสู้ได้ประสันไม่ใช่อ่ายาได้ประสันอเมอกูเปียไม่ได้ว่ะแล้วแท้มา9000เปี่ยวတော့မရှိဘူးအဲ့ဒါဆိုလည်းမင်းကိုကြီးစီမှာတောင်းလိုက်ပေါ့မင်းကိုကြီးဟိုက်ပေါ့ပဲဟာဟာဟဲ့ဘာဆိုင်လို့လဲဆိုင်တော့ပေါ့ကွာဘုရင်မင်းကသူ့ကိုငါတို့ဆိုင်မှာလာစားတာဗျာအဲ့ဒီဝိုင်းကိုသူ့ကိုကိုယ်နဲ့ရှင်းလိုက်တာငါမျက်စိချီလေးမှာ4000လောက်ရှင်းလိုက်ညဘူး4000ကပုံမှန်ကဲတူပါညီလေးကြီးပါမှာ9000မပေးနိုင်ဘူးတော့ဟာမင်းဟဲ့ဘိုးကျော်ဆိုတဲ့ကောင်အမေးစရာတော့မပိုးတောင်းတဲ့ကောင်မဟုတ်ဘူးကွာပြီးမှယူမပေးမချင်းလည်းမင်းအမေးရှိရမခွာဘူးမလားခိုးကြော်ရာမင်းကငါတို့လိုက်စီချင်လို့ပါပြီးတော့အေးမောင်တို့ညှက်စီပဲပါတယ်တော့ကပျော်စရာကြီးဟုတ်တယ်လည်းလိုက်ချင်တော့ကွာအဆင်မပြေဘူးပေါ့ဟောပြောဘလူတင်ပြောနေတာဟာအေးမောင်မင်းတော့ပေခဲဦးမယ်အခုပဲမင်းအကြောင်းပြောနေတာမောက်သွားမယ်စီလုံးပြောပြီပြောပြီးပါပြီဗျာဒီကောင်အဆင်မပြေဖြစ်မောက်ပြီလို့တခါတွေပြောဆုံးမင်းကอ๋อไม่สั่นผู้ก่อเนี่ยอ๋ออะไรก็ว่าไม่ได้เลยกูเมี้ยมาอยู่ป่าวคนละแค่ไหนเมี้ยมาป่าได้เนี่ยต้องตาวันเนี่ยไปไหนเนี่ยเฮ้ยเฮ้ยเฮ้ยว่าพูดแล้วว่าดูเนี่ยดูไม่สั่นเลยพี่น้องมาจ้างกันเอาเนี่ยมาไม่ได้มาได้ตามมาได้อย่าเสียล่ะพูดว่าไม่ได้มาบ้าแล้วเปล่าเนี่ยว่ะเสียช่อเมี้ยตะเงินจริงๆว่ะไม่รู้สักมาเมี้ยงาอติบอกอ่ะเนาะตะเงินจริงจริงบล็อกคิงเนี่ยงามาได้ป่ะตาบ้าแล้วเปล่าเนี่ยไม่เชื่อหรอกตะเงินจริงซ่าเนี่ยอ่ะซ่าแล้วสิเนี่ยฮะเฮ้ยเฮ้ยพ่อจ๋าเนี่ยว่าตัวซ่าเลยกูไม่ใจไม่ซ่าเลยกูไม่ใจบอกหนูไม่อยากรู้ตัวซ่าအာဒီလေးကားမတော့ဘူးလားလေးဟေးဟေးခွေးသားရွှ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 ွ
Ya, sapu sih masih sih alu lah gua. Ini mah easy, biar gua. Ya, ya kau mah pesan, terus orang nyuar dah. Hei, ya minggu apa tu boleh buat?
ဘာသဘောနဲ့မှပြောတာမဟုတ်ကျွန်တော်မြင်တာကိုပြောတာခုရဲ့ကြောက်ခွန်ပတ်စံတော်တော်နဲ့မျောတတ်တာပဲခုကျော်ခါတလီမလာတဲ့အကိုဘာဖြစ်လို့အဲ့လိုပြောရတာလဲခုဒါပဲခါတလီမလာတဲ့အကိုကြီးပဲဟုတ်ပြီတော်ရင်တော့ခုကျော်မင်းကအငယ်ဆုံးမလို့တီးခန့်တယ်မင်းကကိုရှိတယ်လို့ရွက်တယ်လို့ပြောတာများနေပြီဘာလို့မဟုတ်ခုရဲ့တော်မှာတော့ခုကျော်နင်းရလဲနင်းမယ်မောင်ကျောင်းဘာမှပြောနဲ့ကျွန်တော်မားတခုမှမရှိဘူးပြန်မင်းကဘာမှမကျင်းတဲ့နေရာပြောရအောင်ကျင်းနေဦးဗျာခမရောမသိတဲ့တော့တခုမှမကျင်းနေဦးတရားမင်းတိတ်တရားလွန်လာပြီငါဘာလို့မျိုးတော့ဘာလို့ထားရေခို့ကျော်မဆက်ပါစားသူအင်ပေါ်တက်မပိနိုင်ဦးမေပြောရရှိတော့ပြောရမှာပဲအချို့လူတွေကပြောမှသိတာညောင်နေစမ်းအောင်နေစမ်းအောင်မဆိုးပြောမဆိုးနေစမ်းအောင်မင်းခဏနေဦးမင်းကမင်းကတော့အပြစ်ဖို့နေအောင်မင်းဘလောက်ကြိမ်မှာဟမ်ပြဘလောက်တိတက်တိတက်တယ်ခင်ဗျားလည်းဆက်အများကြီးတိတက်တယ်ကျွန်တော်မိဘကျေးဇူးဘယ်တော့မှမမေ့ဘူးမေ့မေ့သားပြောတာမေ့ချမ်းရနော်ကျွန်တော်အဲ့ကြောင့်မေ့မလာချင်တာဗျာမေ့ပြောပါဟဲ့ဟဲ့ဟဲ့ဇီးရတယ်ဟဲ့ဟဲ့မင်းကဘလောက်ချက်နေကြလဲနင်တို့ညီခေါ်တယ်မဟုတ်ဘူးလားဘာကြောင့်ညောင်ကမပြောနဲ့လို့ပြောတယ်နော်မေ့သားပြောတာမေ့ချမ်းရမလားဟမ်ဟဲ့လာစမ်းရအောင်မင်းကဘာလို့မေ့ဘာလို့မေ့ကြာရေးအတောင်ပြေမပြောလို့ပြောနေ။ပြေမပြောလို့ပြောနေ။မင်းဖိုင်ရောလာရမှာလား။ဘာသာပြောလို့ပြောရအောင်။ဘာပြောလို့ပြောနေ哇ไอ้มานาบูโลถอดละเนี่ยตะไบเซนกาวมิ้นไดบ่ามามาบะสะบ่าบ่าเด้มิ้นอ่ะแหละเฮียอะสงอะเย่เว้ตอกจินน่ะวะตะไบเซนบ่ตอกดอกอ๋อเฮียนี่แหละ2นาทีเว้ยสิดิอซ้อยิสิดิละวะตะไบเซนถ่ายมาไปกาวมาละวะเฮียมิ้นง้าเย่ไดวะละบ่ไดวะละเฮียมิ้นไอ้มากวนแตกลายบ่ละเฮียมิ้นเย่ตอกวะละบ่ตอกอูละวะดิโลลูกวะงากะตะไบเซนก็ตั้วจินเลยมิ้นงาเย่สั่นก็ตั้วจินเลยสรงาลูกดีไลน์ไดแตกๆตั้วมั้ยအရင်ဆုံးတွေ့တဲ့ဆိုင်ကတော့ထိုက်မယ်သဘောတူရမှာဟဲ့အောင်ဒီလမ်းတိုင်းတော့မလို့ရက်ဆိုင်ပဲရင်တွေ့မှာဘောကွာအော်ငါလည်းအဲ့ဒါကြောင့်မို့တွေ့ရဆိုင်ကိုထိုက်မယ်လို့မင်းကိုပြောတာဘောဟုတ်လားဟုတ်ဒီကောင်ဘယ်သွားလဲအခုဒီကောင်ဘယ်သွားလဲလို့ပြဿနာရှာပြီးသွားပြီးနော်ပြန်လာရင်ကျုပ်ကထပ်ပြီးနားညင်အောင်ပါခက်ပါလေကွာဒီကောင်ကြောင့်တော့အဲ့ရပါပြောသွားသေးတယ်။ဘာပြောမှာလဲရှင်။ तू လက်တစ်ခါလာတစ်ခါပြဿနာတက်ဆိုစိတ်ညစ်တာပေါ့။ဟိုငွေကိစ္စရော။ဘာပြောသွားလဲ။ကြီးမပြောလိုက်။တောင်းမှာပဲအတိုးနဲ့ပေါင်းမလို့ပေးမယ်တဲ့။သူ့လုပ်ငန်းငွေမထွက်သေးဘူးတဲ့။သူမိမောင်လည်းမပြောချင်လို့တဲ့ဖေကြီး။ဟာ။ဒီကောင်ကလည်းရောက်ကောင်မှမလွန်ဆိုင်နိုင်မှုနဲ့တူပါတယ်ကွာ။ဟုတ်တို့ရောရှင်လည်းအဲ့လိုလည်းမပြောပါနဲ့။တားကြီးကကျမတို့သူတို့နဲ့အတူတူနေဖို့တော့ခေါ်ပါသေးတယ်။အဲ့ဒါစကားဖြစ်ပြောတာပါမေ။ကဲတကယ်လို့အမေတို့သွားပြီးနေပါပြီတဲ့။ကိုဘာရောက်မှမျက်နှာကြည့်ပြီးနေရမှာလေအမေတို့နေနေမှာလားပြောကျုပ်ကလည်းခေါ်တဲ့အကြောင်းကိုပြောတာပါအေးသွားနေမယ်လို့တခွမှမပြောရပါဘူးညင်နေမေတို့မနေမှန်းသိလို့ဟိုကဝတ္တရားကြီးခေါ်တာပေါ့အမေရဲ့ဝတ္တရားကြီးပဲခေါ်ပေါ့ဘယ်လိုပဲခေါ်ပေါ့ခေါ်တာခေါ်တာပဲပေါ့အေးကို့သားသမီးပဲဥစ္စာကဲညီကိစ္စကိုပြောလိုက်အောင်ဘာလဲဘာလဲပြောလိုက်ငယ်ပါဟိုကို့သားဆိုရလေသူနဲ့သူပွဲစားလို့ကိုလိုက်ပြောလုပ်ကြည့်ပါလားတဲ့သမီးကိုသမီးရတယ်ကွယ်သမီးပုံစံနဲ့ပွဲစားလို့ဖြစ်ပါမလားလို့ဘယ်ရလဲသူမိမအဲ့ဒီလောက်ကိုတော်တော်ကျွမ်းနေပြီအမေသူမိမရဲ့ဒုတိုက်ပွဲလို့တင်မှာပေါ့ဗျ။ဟုတ်ကဲ့ကိုထွန်းကျော်ရဲ့ဒီအလုပ်ကကိုပြောနိုင်ရင်ပြောနိုင်တယ်ကိုပြောတတ်ရင်ပြောတတ်လို့ပတ်ဆိုင်ရတယ်။နေရာလည်းမသိဘူးလေ။ဟုတ်ကဲ့။အေးကဲကဲကဲတောင်းစောကကိုညီနေမှာတော့တမိစမ်းလို့လဲစမ်းလို့ကွာစမ်းလို့စမ်းလို့ဒေချီတို့ဒေချီတို့ဟာမောင်တန်းဆိုအတော်ပဲခုပဲမင်းတို့အကြောင်းပြောနေရလာလာလာဒီလိုပါပဲတော့ဟေးတော့ကလေးအတွက်ဟောမိပါစီအာနာစီကဘာတွေတော့အော်ကျဲဟုတ်တယ်လေတော့ရဲ့ဟိုတနေ့ရတော့ကလေကျဲဦးမတော့တာကြာပြီလို့ဦးလေးပြတ်တယ်ကြာတယ်သူကပြောတယ်အဲ့ဒါကျမလည်းချက်ချံပဲရောက်တော့အင်ဂျယ်လက်စလေးရတယ်ဦးလေးတတိယကြီးဝင်လာတာကိုထွန်းညောလာပါဦးဒီမှာရှင်းပြတယ်ညံညောတော့လုံးပြန်ပြီကွာတခါတည်းလက်ဆောင်မပါဘူးနဲ့လာလို့လည်းရပါတယ်ဘယ်လိုလဲတို့လို့ပါဦးလေကဲမမျိုးဘာလို့ကိတာစဉ်းစားထားပြီလဲအေးအတော်တို့လေအခုပဲမြင်ဦးလို့ဒီအကြောင်းပြောပြနေတာဒီမှာ ADA စနေဆိုတော့
ဖြစ်မှာဖြစ်ပါမလားလို့မင်းဦးလေးကလည်းစိတ်ပူနေတယ်ဒီလောက်ကဒီလိုပါပဲမမျိုးရယ်စားလို့ခါကြတော့အဆင်မပြေဘူးမားလို့လည်းလေစားလို့ခါကြတော့အခက်ခဲရှိတာပဲနောက်ပိုင်းကျတော့အဆင်ပြေသွားတာပဲမမျိုးနဲ့မနဲ့နှစ်ယောက်ဆိုတော့အဆင်ပြေတာပေါ့အပေါ်လေးရတယ်လေအမဘုံနဲ့အဆင်ပြေသွားမှသိလားကြည့်လေပါဟမ်ဘာမင်းကြီးอ่ะအပြေးလေးချောက်ရောတော့အမြဲလိုက်ခဲ့ရတာကွာအဲ့ဒီတော့ကိုနှစ်ယောက်အမားတစ်ယောက်ကအထက်တန်းကြောင်သားကြောင်သူကြီးတွေဆိုတော့ရှက်ကြတာပေါ့ကွာရှက်လိမ့်မယ်ဟုတ်တယ်ဟုတ်တယ်ဒါတော့ဘယ်သူမှလိုက်ချောက်ဟမ်အေးရောမင်းအားဈေးအောင်ရင်တမအားမင်းချက်ရတယ်မာထွင်းချက်ရင်အမေကဈေးအောင်တယ်ကဲလင်းသားမောင်ဘယ်လိုတလဲစီရောင်းတဲ့နောက်ကိုအမြဲတမ်းလိုက်ရတာငါဘူရောင်းရင်းပဲနိုင်တယ်ဟုတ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 ်တယ်ဗလာရောဟောပြီးစက်တော့မဟုတ်ဘူးကိုညနေရရှိတဲ့မျိုးသားမဟုတ်ဘူးဖေကကားမောင်းတော့ကွာအင်းအင်းအဲ့ဒီအကိုနှစ်ယောက်နဲ့အမားတစ်ယောက်တက်ကိုကျန်တဲ့သုံးယောက်ကုန်းရုပ်ပြီးစားရတာဟာအင်းအဲ့ဒါကျင်းနေတော့မဟုတ်ဘူးကတော့ကန့်ဆိုးတယ်ကွာအဲ့ဒီအကိုတွေအမားတွေတော့ငါဈေးရောင်းရင်းနဲ့ကြောက်တတ်ခဲ့ရတာဒီဟာဈေးရောင်းပြီမကူနဲ့လည်းအောင်ရောအဲ့ပညာတဲ့အကိုကြီးအမကြီးတရားမှမရှိကြတော့အဲ့ပါအဲ့တော့ငါကားထောင်ကောင်းပါရောငါဘွားတို့တိုးတက်ရတိုးတက်ကြောင်းငါဘာမလို့ရအောင်အဲ့လှုပ်လိုက်ဒီနေ့အန်လာလေးအကြောင်းရောက်လှုပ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 ်ဆန်းနဲ့ပျော်ရည်လှုပ်လှုပ်ဒီကထက်အန်ဒီကထက်အန်မာဆယ်ရဲ့တနေ့ကြပြီတော့ငါတင်းမလိုက်ကိုကျူးသားရည်ရဲ့ငါတင်းမလိုက်ကိုတင်းမလိုက်ဟောအေးရနေတယ်မင်းသိရမလားအေးရနေဟိုကောင်ကြီးကွာလေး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 ဟိုကောင်ကြီးအဲ့ကောင်ကအတူတူလှုပ်တာဟုတ်လားဟုတ်လားเออเออเออไอ้กองมาป่าไว้หึงาจั่นแกอืมอืมบาบิรบาบิรงาบาบิรจั่นแกดิบาบิรเลยบาบิรงากูแหละดิออมเยจ่อบ่ฮะตูเยตั้วจินมาเด้สุรุงาตั่วไอ้ตะชั้นยาวหน้าเนี่ยปะสันตู่ไปได้ล่ะเออๆอืมฮะအမတော့ငါလည်းစဉ်းစားတာပေါ့ကွာတဲ့မာပဲသွားသွားအကိုလည်းပဲသွားသွားရွယ်ချက်ကတခုပဲဟာဟုတ်တယ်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 ဟုတ်ကွာဟုတ်ငါငယ်သေးရဲ့ဟုတ်အဲ့သူရင်သွားသေးဆိုပြီးငါသွားခိုင်းလိုက်တယ်ဟုတ်ပြီးတော့ကိုရောချောကစားမလားတရင်မကြောက်ပဲအခုလည်းဒီခေါင်းမှာအိမ်ပြန်မလာဘူးဟမ်နားနဲ့ဒီတော့ဟာဟိုမှာမင်းမမယူရတော့ဟာမင်းမယူရတယ်လို့ဟုတ်ပါဗျာဟုတ်ပါကျွန်တော်မယူမဖြစ်လို့ယူလိုက်ရတာပါတဲ့ဟင်ကျွန်တော်ပြန်လာနိုင်အောင်လဲစူးစမ်းနေပါတယ်တဲ့ဘာစံပြန်ပို့နိုင်အောင်လဲစူးစမ်းနေပါတယ်တဲ့ဟင်တော့နေမှာရောင်းလေနေမှာလေနေမှာရောင်းလေဟုတ်တယ်ဟုတ်တယ်ဗျာဟုတ်ပါဗျာဟုတ်ရောအဲ့ရောင်းတကယ်ဒီပြင်အကြောင်းပြောတော့ဝါရောင်းမယ်ဒီအကြောင်းလည်းမပြောနိုင်ပါဘူးဝါအဲ့ရောင်းမင်းနားမလောင်ကြီးဟာဝါငါပြောရင်ငါပြောဝင်ရက်တော့တာဝါမဟုတ်ပါဘူးဝါငါလေမင်းပြောတဲ့အကြောင်းတွေငါနားထောင်တော့မင်းအတွက်ငါစိတ်ဆင်းရဲလို့ပါဝါဟုတ်လားစိတ်ဆင်းရဲလားနားမလောင်လေဝါဟုတ်ပါဘူးဗျာမင်းအဲ့မောင်းလေမောင်းလေဟမ်ဟမ်ဟမ်သူပြောရင်တာပြောပါစေပြောလို့ရောင်းဟုတ်ဟုတ်မင်းစိုက်တော့လောက်ပြောစိုက်တော့လောက်တော့မတော့နော်မင်းတော်များနေဗျာမင်းတော်များနေအဲ့တော့မင်းလူနဲ့တားလိုက်ဘာစီရဲ့ဘာတော်ကုန်တော်ဘာတော်တော်တော်ရောဟုတ်ဟုတ်ဟုတ်ဟဲ့
ฮึโหดเนี่ยจอมเมนตู้ไม่ได้ไม่ได้เลยไม่ได้ไปบ้าจังเลยอ๋อว่าโหเนี่ยตู้เนี่ยง่ายยุติบ่ตัวเหรอวะตัวเราแม้อม่าแลซุซุเอเนี่ยตุยเดี๋ยวไปบ่ได้อยู่เลยฮะฮะไม่ได้ไปบ่ได้หรอกมามามาเดี๋ยวโห ลูกอ่ะจม้าอูเนี่ยတွင်မင်းရှင်น่ะတစ်ခုပဲရှင်ဘယ်လိုဖြစ်ပြီလို့ဘွားမျိုးရောက်လာလဲနောက်တစ်ခုอ่ะဒီဘွားတွေอ่ะနေဘာလို့ရုံမထွက်သေးရလဲသူမွေးထားရဲ့ခွေးတကောင်နဲ့စားတူတူစားရဲ့စားကျမ้าอูလူမိမမျိုးတွေနဲ့ကြာတော့တဝိုင်းနဲ့တော့တူတူစားကြံကြာ ลูกเจ้าตุ๊บาโลลูกคว้าจ้าสันคันอ่ะตะโชตะโชก้าวๆหมดแล้วจม้าอ่ะไม่ตัดไม่แม้ก็ตัดมาเลยม่ะเอ้ยง่าต่อเลยสีทาก้าวเนี่ยหลุยตลอดเนี่ยจม้ารู้สึกช่างทัวจ๋าครับเอ้ยบาจอมเมียเลกวยเอ้อล่ะပြောတာဗောဟမ် ตู้ได้ตู้ก็คันบ่เสียไม่ใช่ได้ยอกจ้าอยู่เนาะตู้ได้อเสียไม่ใช่ได้เมยมาผิดตัวเหรอบ่ก็ฮะเอาเลยเอาเลยเอ้ยตัวอ่ะไอ้ก่อนไหนตับบ่งาจั่นซิเด้อืมยุ่นเลยเอ้ยฮะซูซูเอ้ยโหรอ่ะตะกันนำเมยอ่ะว่ะแต่ก็คือมาเสียมาสวยกงลีเยตู้อยู่ตู้อยู่เนี่ยใจแต่ยอกจ้าอยู่โดยย่าเหรอว่ะไอ้อ่ะเปล่าเหรอว่ะฮะตู้ตัดท่าได้ปัญญาดิ แม่มาตั้วตรงช้าอย่างแล้วไม่ติดเฮ้ยเฮ้ยเฮ้ยเดี๋ยวกูปัญญาเต็มไปแล้วงาไม่ไหวมาอ่ะเออเว้ยเสียดายดิอ่าเสียแล้วบ่จ๋าเว้ยบ่าไม่รู้ติเนี่ยบ่าไม่รู้ติกูแม่อ่ะมาดิแม่อ่ะมาเลยเว้ยอ่ะมาเลยเราง่าติเลยงาไม่ไหวอยู่แล้วงาไม่ติไม่เพียงงาลงช่วยอ่ะแม้เรางาติ เอ้าตัวบาลุไม่ตีจ้ะเนี่ยเอ๊ะตัวบาลุตองไม่ได้จ้ะเนี่ยอ่ะอะไรเนี่ยเอ้าไม่เนี่ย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 เนี่
xin xong tàu mấy là ạ. Cô ý. Cô ý xong mô chồng. Mà tí bé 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 ไปเอาๆๆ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 
你莫别把的，我把路路给你录一下嘛，我把路路给你录一下嘛的。别拿那不打了的，哥。没有没有，哎，哎呀，我没得，我没有上你了，没有上你了，哎呦，我没有刀嘛嘛的，哥，哎莫打了，哎莫打嘛的，哥，打嘛了，哎莫。哎，咱俩这没得，哎呀，别闹，一呀，别，别动啊，哥，没得了。哎呀，刀刀哎，哥，刀刀买龙脊的，哎，刀刀买龙脊的。 这条路没有你们，你别的，你们没有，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 没有
เอ็งรู้เปลี่ยนเหรอเห็นหนูเจตมาอยู่จี้เมียอะไรล่ะหลุดชินน่ะหลุดเปล่าจินน่ะเปล่าพี่จนมาติบ่าหลุดฉะเลยเนาะบ่ฮู้บ่มาบ่ฮู้จนตะแกไม่ติดหรอกเนี่ยแหละตอดเนเนเมียว่ะกูไซมาผิดแท้ที่กูติเลยจ้ะเอ็งบ่รู้เปลี่ยนเหรอกูมาบ่ได้ผิดว่ะดิเนี่ยมานี่โหมองเลยโนอ่ะท้ําไปแล้วเปลี่ยนไล่บ่ว่ะ นี่ตะญาลงมูบี้ชินนี่ลูกงาถ่ายส่องเนี่ยแหละโคเจนนี่ตะเมยอ่ะก็ไม่อยากได้หูมาเบี้ยน่ะไม่ติดว่ะดิล่ะเฮ้ไม่ติดเว้นี่มะล่ะเฮ้เนี่ยกูเพเนี่ยอเมกูไรตวยบีขออ่ะล่ะโหจ๋อนี่งาลงมีดาสู่ตลอดทุกข์ไปบ่ล่ะอเมยตวยโตนี่อเมยตะญาลงหมูนี่ไอ้นี่บ้ามาไม่ติดหูมะล่ะ เนี่ยมิวฉันจะเอาเส้นเส้นเอาลงให้มิวจะต้องมาเลยมิวฉันเอาที่นี้อาศัยอย่ามาตอกดอกมาโอเคเมย์ก็งาอย่ามาตอกเนี่ยลูกงาไม่ตาวอลุนจนผิดล่ะเห็นเนาะโกตรวจเลยไม่กล้ามูป่าวุ่นจนตรวจเลยไม่กล้ามูบ่ว่ะอดทนเถอะเส้นตามาตอกกูรู้เปล่านี่มิวอ่ะด่าတော့ด่าบ่กว่าลงว่าไม่ตอกวุ่นเนาะโบกล้องน่ะบ่ฉันเลยแกไม่ตอกดอกบ่โอเค ไม่เจ้ามาตอดอูกว่าอ่ะฮะอายะมาตอดตะบัดเราจ้องนี่นี่ดิตะกะอตีบอกล่ะมันน้องเนี่ยล่ะอ่ะอ๋อดิตะกะอตีกว่าเผยเนี่ยไม่อยากว่างาเยต้องเซ็งเนี่ยโหลเลยเออไม่อยากได้มุ้ยไม่ยึดตะกูอ๋อยึดตามุ้ยกว่างาสภาพเนี่ยล่ะงาเจอได้สภาพเนี่ยกว่าเผยเนี่ยไม่ใส่เซ็งเนี่ยสภาพนี่เพียงเพียง
เดี๋ยวมาตอกดอกมีเจ็ดดอกอยู่เนาะเฮ้ยกระสิเนี่ยพ่อเจ้าคู่เมนแน่มั้ยล่ะเอ๊ะนี่บ่พี่ว่ะพ่อมาปาเซ็นเนี่ยเดี๋ยวลาให้พี่ว่ะเฮ้ยกระสิตาลาไม่ดีเนี่ยพ่อเจ้าคู่เมนเนี่ยไม่จ้องเพิ่นมาเหรอไม่รู้จ้องมาเลยไอ้พ่อเนี่ยว่ะไม่กูพาให้ลงนี่จ้องพี่ไว้ล่ะอ๋องาเสียแล้วหม่องกูจะซื้อมาเหรอบ่ว่าเนี่ยปาเป็ดนี่เหรอไม่ไล่กูเมนน่ะ มาเลยกูไม่เลยไม่เลยกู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 เล
ยกว่าเตียงนี่เดียวบัวจริงอ่ะตู่มาไม่ดูจ๋าอ่ะกว่าโกแลโกแล้งโกช่องเลยจ๋าดิยกว่าโถกูว่ามาบ่าวไม่น้ําเลยงาโกแล้งโกช่องเลยอ่ะหมูกว่าตู่เนี่ยยื้อไปแล้วงาไม่ช่องจริงมั้ยช่องเลยอ่ะมาละนี่อยากจ๋าได้เยอะแล้วเว้ยว่าล่ะอ่ะมาผิดเลยฮะตางารู้แยกกว่าดีซ้ํามาตอกแล้วยกกว่าเนี่ยหลูเลยอีเว้ยฮะโคจอมมาซื้อเยอะละเว้ยอ่ะซื้อรู้จิฮะยกกว่าเนี่ยดิบาเปียวมั้ยนี่โหนี่ง่าเสียละไม่รู้เนี่ยง่าบดุมากีไม่ใส่หูเอ้นี่ไอ้หลออุ้งน้องอยู่อย่าทําเบยซ่าเลยญาล่ะโคจอมนี่ง่าไม่ซอกาเนี่ยง่าบาบ้อผิดๆนี่ง่าบ้าเปียวใส่จําไม่ชื่อหึนี่มวยนี่นี่ง่าเอาเนี่ยลามาปัดตั้งเนี่ยดิว่าเอาตึกอ่ะจอมนี่ลามาไม่รู้เนี่ยบ่ง่าไม่ว่าไงล่ะนี่ง่าบ้าเปียวใส่จําไม่ชื่อง่าเน็ดแท้จีเอ้ยไอ้หลออจี้สอดทุ้งมาจ้าโหลดิเฮ้ดีมองนูว่าดิลั้นแหลกางนี่มาบ้านนี่ขึ้นนี่จ้าละอะละก็ห่อถอลิ้นหญุเยကျွန်တော်မိလာပါပြည်မက်လက်ပါလို့ရတယ်လို့အေးသားလေဘယ်လိုဖြစ်နေရလဲထုံးစံအတိုင်းပေါ့ဘာကုံရလေးဆိုတော့သူလည်းနည်းနည်းပါးပါးလို့လာတာပါမေကျွန်တော်ရှာလေးပုစံတယ်သူတို့တော့မဟုတ်ဘူးကနောက်ကမပေးရကျွန်တော်မကြိုက်ဘူးသားအဲ့လိုမပြောရဘူးလေမင်းမပဲဥစ္စာသူတို့လည်းမပြေလည်လို့လာယူတာပေါ့မေကျွန်တော်တော့အမနဲ့ကြွေးတာမဟုတ်ဘူးကသူ့ညောင်မှာကြွေးနေရတာဦးကျော်ရဲ့ဖြစ်ပြီးတဲ့ကိစ္စကဘာဖြစ်လို့ပြန်ပြောနေရလဲအခုလည်းကြည့်တော့မများပါဘူးနှထောင်းနေအဲ့နဲ့တော့တထောင်ကသူ့နေရဘူးဗျ။အော်နားနေလေခက်တော့တာပါပဲ။သူ့ယောက်ျားရက်ဖြတ်ထားပါလေ။မင်းရယ်ဗျာဘာမှသိရလည်းမဟုတ်ဘူး။သားသမီးဆိုရင်ချစ်ဖို့တော့တနာဖို့တော့ပဲသိတယ်။မချစ်တဲ့သားမီးမတနာတဲ့သားသမီးဆိုရှိတယ်မေ။မင်းကတော့အဲ့သမီးမျက်နှာကြည့်တာ။ဟမ်။အဲ့သမီးကမင်းမျက်နှာကိုကြည့်တာ။သူ့လင်မျက်နှာပဲသူကြည့်တာ။သူ့လင်တော့ဆိုဘာမှဆိုလုံးဝမင်းမမျိုး။လူမိမမျိုးကျွန်တော်ကဘာကိတာသနာရမှာလဲဘာကိတာထောက်ပံ့ရမှာလဲဟဲ့ထုံးကြော်ရေတော်ပါတော့ဒီဘာပြောလာတော့ဒေါသတွေထွက်နေရလဲနင့်ကိုဆူဆူကဘာပြောလိုက်လို့လဲဟာစာမိုးမရှိလို့စားကြရမရှိလို့ဆိုပြီးမာရီတို့စီကပတ်စံတောင်းနေပြီးတော့လမ်းတွေကရက်ဆိုင်မှာအရက်ဝင်လို့ရတယ်အဲ့မာရီတို့တီမာရီတို့တီလားကျွန်တော်ကိုယ်လည်းမျက်စိနဲ့မြင်ခဲ့တာนี่อะไรไล่ปิ๊อมนี่เนาะโคจ๋อพี่มีดาเกษตรเนี่ยเปลี่ยนไม่ได้เปลี่ยนไม่ได้โกตาตะมีงัดนี่ล่ะเมมี่บ่าละบัดนี่จิเนี่ยแหละไอ้งัดโดนตัวคุมเซนว่ะดิฮะไอ้โดอเมโดญิน่าโหจิแกล่ะตนเราญิน่าโหจิแกล่ะกูลงญาลงไปตนเราตะหมุนอยู่ว่ะมั้ยซออเมซินะจิหูเปียเฮ้เฮ้เนี่ยมาดิเนี่ยมาดิเนี่ยมายินดิเนี่ยมางัดเนี่ยนี่เดี๋ยวจิได้ล่ะโอ้พี่จ๋าตุ๊ดๆก็อย่ามาเนี่ยมาอะไรต้องเจอหรอมีนี่ลงเจออะไรงาเออตัวรอโดดๆๆเนี่ยนะเนี่ยมันติวติกองออกตะแบบเป็ดชาเนี่ยล่ะแล้วงาๆๆโหมันมาอะไรปาเลยซอพี่รอมาเอาแล้วเป็ดลงเนี่ยล่ะเนี่ยเมเจอร์ใส่คนนี้ไม่ตีได้หูล่ะกันเว้ยด่าไปเลยหูล่ะเออโหมันละลาเปียวเนี่ยอ่ะมันถูกกูแล้วมันไม่เสร็จเนี่ยล่ะเออสวยพี่อ่ะไงต้องตัดเปลี่ยนคันซ้าจังกูน้าเลยล่ะကျွန်တော်အားလုံးကလုံးလုံးပေးခဲ့
ကျွန်တော်တို့ဆိုပြီးဘသူအပြန်ကြီးခဲ့တယ်အဲ့ဒီအကူတွေဘာတွေပြစ်စားဆိုသူတို့မလုပ်တာနေရာမှာကျွန်တော်ဘာဆိုတော့ပါလဲကိုဘောကောင်းကောင်းကောင်းအားလုံးလုံးစရာကျွန်တော်တိုက်ကြည့်ပေးနေရာမှာလားအမေတော့ကျွန်တော်တို့ဘာမှစဉ်းစားပေးကြတော့ဘူးလားအမလေးအမလေးဟုတ်ကြောင်းအမလေးနေတော့ပြောရဲနေမစားကောင်းလာတော့ပြောရဲအမလေးကိုထွန်းကြောင်းကိုထွန်းကြောင်းရဲစစ်တော်ကတော့အစ်မကိုလာပြောနေတယ်စစ်တော်သားသမီးတွေကကျမတို့နားရတာမဟုတ်ဘူးအခုနေတဲ့ဒီကောင်ကျမကလို့ပြောရဲကိုထွန်းကြောင်းရဲတော့မတော့စိတ်မကျော်ပါနဲ့ပြောတော့မှမခံနိုင်ဘူးမေပြီးပြီးတော့နောက်ထောင်းမှာမေကလည်းအဲ့ဒါမင်းတို့မစင်လားကြည့်နောက်ဆုံးကျတော့ဖူးကြောင့်မကောင်းတာပဲဖြစ်တာပဲအဲ့ဒါဖူးကြောင့်ပဲဝိုင်းပြီးပြစ်ပြောကြတာပဲဟမ်ငါမိသားစုတည်းငါအနစ်နာခံပြီးလှုပ်လှုပ်ပေးခဲ့ရတယ်နောက်ဆုံးကျတော့ဖူးကြောင့်ဖြစ်တာပဲဟမ်ဖူးကြောင့်ပြင်မဖြစ်တာပဲဟမ်ငါဘာတစ်ခုလုံးငါရှင်းပြီးငါမိသားစုတည်းငါပြုတ်ခဲ့ရတယ်နောက်ဆုံးကြတော့နောက်ဆုံးကြတော့မမဟုတ်သေးပါဘူးကိုကျော်လားဟိုမိဘဆိုတာလေသားသမီးကိုကလူလေးဖြစ်ဖြစ်ချစ်တာပါပဲကွာအဲ့စင်ကဘယ်ကောင်းအောင်နေတော့မှာလဲကွာဟမ်မာရဲ့မိဘမျက်နှာမကြည့်ဘဲငါလုံးချင်တာလုံးမှာပေါ့မိဘအခြေခံကြတော့ခွင့်လို့အဲ့လိုလားမဟုတ်သေးဘူးကွာအဲ့လိုလည်းမဟုတ်သေးဘူးကွာပြန်ပြောလို့ဟုတ်တယ်ဒီကွာဟမ်ဝေးရတဲ့တာသမီးတွေကငါတယောက်လည်းပြင်နေမျိုးတီးတယ်သူတို့ကြောင့်အေးလို့ပြောလို့ဟမ်သူတို့ကအေးလို့ပြောလို့ဟမ်ပြီးတော့မိမချစ်တာအတူတူပဲဆိုတော့ကငါရှုံးတာဗောဟမ်ငါရှုံးတာသူတို့အမြဲကြီးပဲဟောဒီကိုရောဒီနေ့တခြားအကြောင်းလေးပြောင်းပြောလိုက်အောင်မယ်ဟမ်ကျေပူခါလာလို့ကောင်းမှန်တာဟေးမမြောက်မလာရဲ့မမြောက်တော့ရက်ဆိုင်မှာရံဖြစ်လို့ဟင်သူကဘာပဲမရက်ဆိုင်မှာရံဖြစ်လို့ကိုကျော်ရံဖြစ်လို့တဲ့သူလေးပဲလေကိုဖက်ရက်ကောက်ကောက်နေတယ်ဘာလို့ကောက်လဲဘာလဲရက်ဆက်ကမှလာခုဟုတ်ကဲ့တို့ရာကျတာကြီးမျိုးရတာဒီမှာဒီမဲ့တိုင်းမှာဖြစ်မှာပါဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့ဒီတော့တင်းနေချင်တာပါဘူးကိုကျော်ကိုကျော်ဒီချင်းကတော့ဒုက္ခတင်းရောက်နေတယ်ကျွန်တော်တော့ပြင်းနေမိစိတ်ညာရတဲ့ကျွန်တော်တောင်းတယ်နောက်ဖြစ်စီရပါကျွန်တော်ရက်လက်ပြန်မတော့တော့တော်ပါတော့ကိုကျော်ရဲ့ဟမ်မြင်ပါလေခရီးတွေပေးရတာလဲခဏခဏတောင်းမှန်တာလဲခဏခဏนี่บาเปียวๆงาတော့ဘာမှကိုမယုံတော့ကျွန်တော်မင်းကဘာလို့ရဲ့နဲ့ရောက်လာဆိုတာအမေလဲသိရတာလေအေးငါစိတ်ညစ်တာလဲအဲ့ဒါပဲငါစိတ်ညစ်တာလဲအဲ့ဒါပဲဟမ်မြင့်ပါလေအဲ့ဒီအကိုနှစ်ယောက်နဲ့အမတစ်ယောက်ကိုမကျင်တတ်တဲ့စိတ်ကဘယ်တော့ပြောက်မှာလဲဟာလေနင်ကငါအဲ့ဒီဟိုင်နဲ့အဆက်သွယ်ဖြစ်မှာနင်ကကျင်တတ်မှာလားငါပွေးထားတဲ့သားသမီးကိုငါဘယ်လိုလုပ်ပြီးအဆက်သွယ်ချက်လို့ရမှာလဲဒါအဖေဖုန်းကြီးဝတ်ဖို့ဆုံးဖြတ်ထားတာဒါသိရနော်ဟုတ်တယ်ဗျအေးဒီမရပါဆိုရင်ဘေဖုံးเจ้าကိုသွားတော့မယ်ဘေဖုံးเจ้าကိုမသွားခင်တာကိုဖေမှားစရာရှိတာမှားခဲ့ဦးမယ်တာတည်တည်ချာချာစဉ်းစားပြီးနားထောင်တာအကူနှစ်ယောက်နဲ့အမတစ်ယောက်ကမလိမ္မာကြဘူးဆိုမှန်ပါတာလေးလောက်လဲပြီးပါပေါ်မှာမတီးတတ်ကြဘူးဆိုတာလည်းမှန်တာပဲဓာရီကိုမကြည်မနှက်ဖြစ်နေတာတာမှားဘာကြောင့်လဲဆိုတော့သူတို့ကိုမချေမနှက်ဖြစ်တော့တားအတွက်ဘာအကျိုးရှိလဲတားကြောင့်သူတို့ဘဝပြောင်းလဲသွားသလားမြင်တာတားစဉ်းစားစမ်းတာဖ
ဖြစ်ပြီးသမျှကိစ္စတွေဘသူကြောင့်ဆိုပြီးအပြစ်ချနိုင်မယ်အစားကိုရှစ်ဆက်ပြီးဘာဆက်လို့တင့်တယ်လဲဆိုတာကိုစဉ်းစားတာအကောင်းဆုံးမှာပဲတားရည်တားလီလဲငယ်တော့တဲ့အရွယ်မှမဟုတ်ပဲတားလီစဉ်းစားတော့အဖေပြောနေတာနော်တားဟုတ်လားပြီးခဲ့တဲ့ကိစ္စတွေတင်ပြလို့မရတော့ဘူးဆိုတော့တိတ်မှန်တာမဟုတ်ဖြစ်ရဲ့ကျွန်တော်အခုကြောင်းပြန်နေလို့မရတော့ကျွန်တော်နိုင်ငံခြားထွက်ဖို့လည်းမဖြစ်နိုင်ဘူးကျွန်တော်တို့မိသားစုလေးအချင်းတို့စီစီလုံးလုံးနေနိုင်ကြဖို့ဘယ်တော့မှမဖြစ်နိုင်တော့ဘူးအဲ့ဒါလည်းဘသူကြောင့်ဘာဖြစ်လို့အဲ့လိုလိုဖြစ်တာကျွန်တော်အဲ့ဒီဖြစ်ကိုရမ်းတည်ချင်တယ်ပြီကျွန်တော်ပြောနိုင်တာတခုလို့ရှိတယ်ကျွန်တော်ကြောင့်မဟုတ်ဘူးဆိုတော့ကျွန်တော်လူတွေကိုပြောပြချင်တယ်ကျွန်တော်ပြောပြချင်တယ်哎呀，婆舅，没嘛那古丹村那两毛的路，俺让来补给的。哎，俺妈那古丹村没嘛那包，哎，我咋漏的？没咋样，也得看我家婆。古丹村没嘛不重要，我没弄下过他妈的家里。哦，俺弄你的，南美鸡呗。妈南美鸡啊？哦，要家伙，奶奶你也买南美鸡的？哼，古老南美鸡肉，他们说的都是里面的，看看那盐片的肉的。好过好过的，我俺弄一两的，老高嘛。你明天你还别打呗，我没呀嘞，都哪一码别拿过，过一码过别码过，我没呀嘞。啊，没会过，俺不打。古丹苏也来一把嘞哈，蛮暖的嘞，不要叫多少钱买不买？呀，吃大没吃大，咱不丢喏。俺都一拿片子，拿一片拿来，你明天那不是姐姐眼皮你打一百多呀嘞？明天你要讲的么嘞？没路，明天这装表那个。好，俺好啊嘛嘞，没嘞，嘿，没没路，俺表嘞。没啊，没啊，没皮啊。没啥没啊。没啥没啊。嘿，多玩了光，没有光嘞，没有光嘞。把四六七到八了，没交，没交。八嘞，没啥没的，有嘞。没啥没的，没皮呀嘛。有嘞，你啥没的？没有，没的，皮呀嘛。没有好了哎呀明后来我们来我也不知道东西东西呢哦妈的呀家来呀这个还有什么没来西东没了他说那得家外面我说你把别的那么没去找我真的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 မနေ့ကပဲတိုက်ခတ်တခါအယောင်းဝင်ဖြစ်တယ်တဲ့အဲ့ဒါပြောနေတာဟုတ်ကောဟုတ်ရဲ့လားမေရဲ့တနေ့တော့မအေးဘယ်လိုပွဲစားလုပ်လဲဆိုတော့ကျွန်တော်လိုက်ကြည့်လာအောင်တွေ့တယ်သူ့မှာထုံးမှာမလေးခုမမျိုးကလေမမျိုးနဲ့ကိုတန်းဆိုးရတယ်လို့ပဲအဲ့တမီးနဲ့ဟိုတမီးရောက်ရတဲ့အကောင်းနဲ့လို့ပဲအဲ့လိုခွဲပြီးလုပ်လို့ရတာဟာသူတို့အတွက်လည်းပို့ပြီးတော့လုပ်ပြနေလို့မယ်မျိုးကလေအိမ်မှာလာအေးစရာတော့ရေးအမေအလုပ်ခဲ့တာသူတော်တော်လေးစက်တာရှိရတော့တော့ဒီလုပ်ကသူနဲ့ကန်ဆက်တယ်ထင်ပါရဲ့အစီအမေတမီးရပါမယ်ဟုတ်မဲ့တော့ဟိုအင်းညာကိုမြေကကိုတေးပါဘူးလေ။ဘုံကြီးကြောင်းပါပါမယ်။ဘယ်တော့ဘုံလဲတော့မသိကြဘူး။ဒါပေမဲ့ဘုံကြီးကြောင်းကပြန်ကိုပဲလာတော့။ဟုတ်တယ်။အော်။အပြင်းစင်ကြလာကြပြီ။တင်ပြကြရအောင်သူ။မျက်နာတော့ပြင်းပြင်းနဲ့ပြောတော့။တော်လေး။ရှင်။ဒီနေ့တော်လေးသမီးပြောလာတယ်ဗျ။ဟဲ့။ထင်းနဲ့မျက်နာအဝေးရတယ်ကိုပြောနေတာ။ဒီနေ့ဘွဲကတောင်းတော့ရလာတယ်။တောင်း။တောင်းနေတယ်။ဟိုကန်းစင်ပြေသွားပြီလား။ဒီနေ့ငွေချေရလေ။အာငါတို့ပဲ3000ရတယ်။မမျိုးငါ1000ပေးလိုက်ရှင်။ဟဲ့။မမျိုးရေအဲ့ဒါဆိုရင်ညီတော်ပွဲစားဆောင်ပွဲအောင်သွားပြီ။အဲ့ဘစ်စနဲ့ဒီလိုသိလား။ကျောင်းအောင်ပဲကျောင်းအောင်။ကဲမိမပြန်ကြအောင်။ဒေါ်လေးကျွန်တော်ပြန်တော့မယ်။အေးကားတိတ်မချက်ခင်ပြန်ကြ။ဟောမနေ့ပိုင်းလာခွန်မလား။ငါမခေါ်တော့ဘူးလေ။နေ့လေကောင်မမေ့ရ။အဲ့မှာဆုံးလိုက်တော့။အော်7နာရီနော်။ဟုတ်တယ်7နာရီ။ဟောဟိုတယောက်မေးဘာမှကြုံကြရတာ။ဟိုတန်းကပြော
不要吧，先不要吧。别打你，别打你，打你打你，我叫你打的，我们家的。没，你别听他吧，你。我给你拿来没呢？你这东西不给啥东西哟？没呀没呀。在那么久，所以啊。哈哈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 哈这种没丢了吧，我丢了。好呀，老婆叫爷，你弄这干么丢了啦？把自己还送你家了，嗯？我来表娘嘞，我把表拿了。你也妈娘，我叫你，过来别打比嘞。那你弄么丢了？自家不拿。我把你来表娘嘞，别让笑了。笑嘛，俺们好不嘞？你弄笑嘛，你弄笑嘛。都要叫，叫我拿起来，你弄嘛笑嘛。别是该弄哪边了？别这弄嘛不爽啊嘞？弄嘛俺都没嘛有嘛，别过来叫我多下吧了。我把我下巴嘞，我下不了，我下海哪不？你他妈的，我要进来批点嘞，我那是在等你对了。你弄啊，骨头快点买不起了，我爸妈不叫了，哪来了？哪来了？那么好，那么自尊的，叫我爱我妈死的。这样的漂亮伢子，你妈是不管的，搞搞。妈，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 妈。妈，妈，哎，来妈妈，谁看看来？哎，妈来，你那炉子里弄啥来？哎，等拿了姑娘的接住爸爸唱，姑娘没有啊，爸在那没呢，快看。在没呀？没奶屋还没奶屋，哎呀，家宽开了，宽开了，表妈你呢？你那是我了，还想换表吗？这一家快乐表表妈，哎呀个老爷，这妈要家过得说，你娘家哎呀宽开了吧？没完的古丹村的两毛的路，俺让来补给的。哎，没完的古丹村没完的包，因为咱老年的，回家也得看我家伙嘛。哦，要交奶奶的嘛，奶奶记得，古罗奶奶没记着，他们说到都是里面的，看看那烟片的了嘞。对啊，我不会的，我俺容易两年了，搞嘛。对啊，里面还是烟片的，还没我没烟的。那一面别拿过，过一面过别嘛，我没眼的。啊，没眼光，俺表达，单数也来一万的，满月你也来表交，多少钱没过来？呀，这咱们这咱们对不咯？俺都一拿票子，俺一票来，俺里面那不是节节烟品的来一个对呀？这是我的单家呢，没路呀，没么几家。阿哥今天时间没事，阿拉家阿罗阿龙那边得点家去。今天他妈当年把俺做的把俺死的呢，就罗阿龙陪你爸爸到路边了，谁在搞？给了没有路线了，那边哪里说的没路嘛？我感觉。
တော်ပြည်သူတွေတကယ်ဒုက္ခရောက်တဲ့အချိန်မှာရဲရီလာခဲ့တော့မယုံနိုင်ဘူးပြည်တယ်ဆိုရဲရီယုံကြည်မရှိဘူးဟာနင်ကဘာပြောလဲကျွန်တော်ဖြစ်တဲ့တာကိုပြောနေအမောက်အပြည့်ပြောနေအောင်မဟုတ်ဘူးဒီမှာနင်ငါ့ကိုဘာမှပြောစရာအကြောင်းမရှိငါမှအုံနောက်ရှိတယ်စဉ်းစားတတ်တယ်ငါဘာလောက်ရမယ်ဆိုတာငါကငါသိငါလုံလုံနေတာအလေးလိုက်နေမှာမဟုတ်ဘူးအဲ့လုံလို့ငါသမင်းကမှမဟုတ်လားကျွန်တော်ကရှောက်မကြွေးလို့လားဒီမှာအမြင့်အလုတ်ကတနေ့တက်တောင်းရလာပြောတနေ့ကိုတက်တောင်းရလာပြောမိတ်မလို့ပေါ့ကျမင်းပြန်စားအောင်မလားတမမစားတော့ဒီနေ့ကျမကိုတန်းဆုံးပြေးတယ်မင်းအမအော်အဲ့ဒီလိုတော့မပြောရဘူးလေကွယ်ကိုတန်းဆိုးဆိုတာတခြားလူမှမဟုတ်တာမင်းမိတ်ဆွေမင်းမဲအိမ်ခေါ်လာတာအဲ့တော့မင်းခေါ်လာတဲ့လူဘယ်လိုလူဆိုတာမင်းမသိဘူးလားကျွန်တော်သိတယ်ကျွန်တော်သူ့အပြစ်ပြောနေရမဟုတ်ဘူးကိုမပေါသွားမှဆိုလို့ပြောနေတာဟမ်အဲ့ဆိုရင်မင်းမအဲ့လူနဲ့မသွားရတော့ဘူးလားကဲပြောအဲ့ဒီလူကိုမလုပ်ရတော့ဘူးလားမင်းတို့ကအဲ့ဒီလူကရန်လေပတ်ဆံကိုတိတ်မှတ်နေဟဲ့လားဟဲ့မက်တဲ့ဟဲ့မက်တဲ့မင်းအမငါ့ကိုနားရင်ပါရင်ရှာကျွေးနေတာလေလို့နားမှုခံပြီးရှာပေးနေပတ်ဆံကိုဘူးဟဲ့အဲ့တော့ငါ့မှာမဲရတယ်ဒီမှာပြောချင်လေမင်းလူတော့ပြောလို့မနားလိုက်ဟမ်မင်းလူတော့ပြောလို့နားလေတဲ့ကောင်းလားဒီကတော့ကူတိုက်ပြင်းပြခုပြခုအဝင်နေအတော့ဟုတ်တယ်ခုချင်ရအေးဆင်းဆင်းရှာကျွေးနေရပေါ့ပြောရငါမလည်းလုပ်မရငါနားရင်ပူတယ်ငါနားရင်ပူရနားမခံနိုင်ဘူးဟဲ့ဒီလိုအပြစ်မရှိပြစ်ဆောင်တယ်လို့ပြောနေတာကျွန်တော်ကျွန်တော်မိသားစုကတော့စီစီအောင်မနေရဘူးကြည့်ရတာအခုတော့လုံးကြံရတာဘာလို့ဆရာမတွေလို့ပြပါသူလို့ကျွန်တော်ပြောတာဘိုးကျော်ငိမ့်လိုက်လားကွာရောင်အေးလေသူ့ဟိုနာဘိမလဲပေးလို့အဲ့ဒါစိတ်ညင်တာဖြစ်မှာပါကြောက်နေမဟုတ်ဘူးဟောခုတို့လို့ဘာလို့လို့စင်မပြေဘူးကွာအုံနာလည်းကကြိုးကြောင်နေကားလည်းဆွဲလို့မကောင်းဟောဆွဲကောင်းလဲဆိုပြန်တော့ကားပြတ်ကောခုတို့အိမ်တယ်ပတ်စံ5000တော့မပြည့်အောင်မပါကျင်ဘူးကွာတော်တော့ဘယ်တက်နိုင်မှာလဲကွာငါတို့လေးရောက်မင်းလိုမျိုးပဲကွာဘာလို့မှဘာမှမလုပ်တော့ငါတို့လုပ်တော့ဒီတစ်ခုတည်းရှိတာအေးငေါ့ရီယာဆွဲကောင်းလဲမောင်ဆွဲမကောင်းလဲမောင်းနေရတာပဲကွာဟုတ်ကဲ့ဘာလို့ကဘာရွေးချယ်ခွင့်မအောင်မရှိဘူးပတ်စံမရှာလို့မရတဲ့ရက်တော့အိမ်ပြန်မျက်နှာငယ်တယ်ကွာမလေးမင်းကလူလွတ်ပါဖိုးကျော်ပါဟမ်မင်းငါတို့လောက်မစိုးသေးပါငါတို့တွေပတ်စံမပါသွားတဲ့နေ့အိမ်ပြန်သွားရင်မိမနဲ့မျက်နှာချင်းဆိုင်ရမယ့်ဒုက္ခအဲ့ဒီဒုက္ခတွေမင်းမသိသေးပါကွာဟမ်ตีได้อ่ะอายสิThank you.
သူနာမျိုးတိဘယ်နာလေးလာကိုမင်းစီလာနေနဘကိုဒါဘာဖြစ်လို့လဲငါကြီးရေဟုတ်ဘာဘာဖြစ်ပါဦးတွေ့ကြနေပြီတွေ့ရမမြင်ချင်တဲ့မျက်နှာကြီးမြင်အောင်တော့မယ်နေတေချာမမီးလိုက်မိတာငါအမငါဘယ်တတ်နိုင်ကာသမားဆိုကလည်းငါလူတော့လိုက်ရတာအဲ့ဒီရန်စိုးမှုကြောက်စရာရမ်းချမ်းတာကွာပစ္စည်းကောင်းတွေကြီးပဲတုံးနေသူတို့ရှိရောနောက်ဆုံးတော့ပစ္စည်းရောက်လာရင်သူရှိကိုပေးရတာချင်းတိုင်းပြင်းတိမ်းမှနည်းနည်းမနာကြည့်ရဲ့ပါဘယ်လိုလဲကွာဘုန်းဘုန်းခဏရဲ့တော့ဘုကျွန်တော်မအပြည့်တောက်တွေ့လို့ဘုမကြောက်တော့ခဏလေးမလာဘာဖြစ်နော်ဘာဖြစ်ပါ့ဟာဒီမှာသူရက်ဖြတ်ထားတာအဲ့ကောင်းနေမကောင်းသူကိုစိတ်ရမ်းဖောက်ပြမလို့အဲ့လမ်းလျှောက်နေမောလို့ခဏနားနေရဟုတ်နော်လေဟာမကားလေးပါလေငှားသွားတာမဟုတ်ဘူးငါကောင်းပါလေပါစင်ရပါလေဟာမင်းတို့ဘယ်လိုသွားမလဲဝေးလာရှားပါဟာဘာမှမလုပ်ဘဲလမ်းလျှောက်သွားပါမယ်ဖြစ်ဖြစ်ချင်းတာလားမလာကြောင်းနေတာယူရတာမတော်တော့ကိုကြောဒါမင်းကဟုတ်တယ်ကျွန်တော်မောင်းနေမင်းကငါ့အိမ်တော့မမှတ်မိလိုက်လိုက်ရှိဖြစ်ပြောဟုတ်ပါဘူးကွာသူဒီနားဆိုလိုက်လာအိမ်လဲဝင်လာမှအကိုအိမ်မှန်းတည်တာဟောကိုကြောကကမောင်းနေရအောင်ဟုတ်တယ်လာဆက်ကြရအောင်အမေတို့ကနေကောင်းလာကြီးကောင်းပါရဲ့အဖေရောအိမ်မှာပဲလာဟေးဖားလိုက်လာပြီလာပြီခဏလေးเอ้ลาวีกะนาเลกะนาเลกันเจกูตั้วอยู่กัวลาวีลาวีอ๋ออกูอีอกูอีอะเพ่พ้องนี้เว่ต่อมาหรอตูไม่ติดได้ล่ะเนาะเนี่ยอ่ะเฮ้ยพ่อจ๋าดีแล้วมิ้นของเราไม่ขออูเนาะมิ้นโนขอแล้วงาไม่ได้งาตั้วเสียสิดิฮะนั่นแหละมิ้นโหตะคาเย็นซ้ายยกดีเลยอ่ะมิ้นไม่ตอดหรอก
哎，买那工单书来赔多少？那前面的毛单书里嘛，都记录了，万用工具都让我赔掉了。喂，那东西表里呢？东家有伢一样的都要订到来了。你把这卡表，你不是卡里留着卡没表现啦？你呀表，东家的呀家不让表嘛不？啊，我突然毛单书里多了嘞，都没嘛来写，俺俩把皮留的。把皮了，不要表，没落的。何炅，看他何炅，哎。你要别在那搞嘛啦，啊！那干呢？那个啊，别没事，啊别来下你嘞！啊姑娘过来，啊别念呢！啊妈，那过来啊搞么咪？啊估计啊鸡毛呢？啊别念念咪！你老塞牛呢？大孙，第二年嘛是的，留的阿龙，第二年嘛我别跑了也嘛么？你把别搞了，多赚呢啊！懂？没，就是没那个别想呢，没没，所以我表你啦。现在妈来懂嘛？把别断的，没人哭了呗，用个家里，啊？讲多了钱，塞干呢多，塞干呢多。我一塞缸，我那包了没包着呢，你嘞？啊，没包着呢，你嘞？就你俩嘞，就没表现了呀？没嘞，俺们嘞过过节没表嘛的了，没表嘛的哪里嘞？不拿吧呗，喏，咱那样没嘛呀嘞，俺手都没夹了，喏，你俺们那样嘞，地高嘛，一手都没夹了，那手都我呗，都没夹了，不，好了，都没夹了，没表现了呗，谁呢？俺们谁呢？哎，你也别表，你也别胡乱表，你表了，俺谁知道你们表的了？嘿，哦，俺们表了，这七天嘛，地公今年要要了嘛呗，六个，八七，俺没有那是搞表不了，不过一夜到就落户，阿嘞，俺一夜到没落几条龙苗了，要不然我一夜到嘞是搞表嘞呀，连这条龙苗俺都拆哪趟回来？哎呀，没一毛八七了。工厂内部吧，明天是搞阿庙了，庙一碗牛皮粽哎，妈的要来打了。阿庙下雨了没落钱吧？但因为没落伊妈嘞，地面那地段那样危险的少，没把这个地面有新鲜样落钱了，都落钱了落钱不好哇，落他来逼人了哈。没那么低估吧？那古边那不还有么钱来的？我们今天到嘛，不都到表表？我表在地没掉关系啊！我，哎，我还没有表了。那个表没让我。马路边头来，人来人就搞那个。妈的，这楼梯上你搞没那么大呀？我，我故意的你呀，我来干的你呀，妈的，我来的。哭着陪着哎呦没有哎妈妈呀没妈妈呀都要我的心了这种家没有什么骂了哎妈妈心没人爱了的哎尿我了我叫个哎妈，叫个哎呀，谁嘛来谁呢？不老不挨了瓜，嗯？哎，我俺们就那着。对哇，后天弄个孙子，没么见两个孙子，他恰来孙子没修嘛，一口土白米嘛，我哭到这都没老钱了，这老气的我。路数了，过往过，没见那个路雷机呗。大妹妹，哎，你不往数了哦。
ဆိုရင်အဲ့မိမဘာသဘောနဲ့ပြောတာအဲ့တော့သမီးလည်းမသိဘူးမေဘာညီမသိဘူးလို့လည်းမပြောနဲ့ပြဿနာတဲ့ကသူ့အချိုးနဲ့အကြောင်းတော့ရှိရမှာပဲအခုဘာဖြစ်လို့ပြောခံလဲသမီးနဲ့ကိုသားဆိုတဲ့နေရာတင်တာအမေလည်းအမြင်ပဲလေပြီးတော့မေပဲစဉ်းစားကြည့်ဟင်းကလေးတယောက်ပဲသူ့လင်ရောညာဘာမှဆရာရှိလူညီရလေတူဘူးပြောစမ်းဟာညို့လေကျုပ်ကအပြစ်ပြောနေတာမဟုတ်ပါဘူးဘာဖြစ်လို့ဒီလိုအပြောတွေခံရတာလဲဆိုတော့ပဲငါစဉ်းစားလို့မရဖြစ်နေတာဘာမှမဟုတ်မေဘာမှမဟုတ်ဘူးအဓိကကတော့တို့လင်မြန်းတဲ့အဆင်မပြေတာပဲဘာကိစ္စနဲ့အဆင်မပြေဖြစ်ကြတော့သမီးလည်းမသိအဲ့ဒါသမီးဘက်ကိုလှည့်လာတာမေရေအမလီပြောချင်အဲ့မိမအောင်လို့ရှင်တော့ကတော့ဖြစ်အဲ့ကောင်ကြီးကလည်းပြန်မလာဘူးဘယ်လိုဖြစ်လို့ပြန်လာတာလည်းမသိဟဲ့นี่เปลี่ยนมาแล้วซุบลุบิเปลี่ยนละล่ะปาสเนี่ยกูไอ้ดิใบหยอกละตู้อูมีแหละใบเฉ็ดเลยเจ๊วินน่ะกระซวยจะชื่อแล้วงารู้รอซ้าพี่กูก็ซ้ากูก็ซ้ารอซ้าพี่ซ้ามาบ่เมียละอนุโลมกันซ้าบาติบาติกูต้องเปลี่ยนเสียผิดมาซุสิ้นเน็ดละบาสิ้นเน็ดเสียไม่ได้มีเฮ้ดิมากูเลยเปียกูลงไปด่าเว้ยမင်းမပြောင်းရသေးဘူးလားငါကားသိန်းတော့မှာဟေးဟေးပြောင်းတော့မလို့မင်းကိုစောင့်နေတာရအောင်လေဘာဖြစ်လို့လဲဟာဒီကောင်ဒီနေ့ပတ်စံနေအများကြီးရလာတယ်တန်လင်းနဲ့ဒီနေ့၃កောင်အပင်၃កောင်ထိုးလာအဲ့ဒါငါတို့လည်းပြုစုလို့လို့လေဟုတ်တယ်မင်းတို့အဲသွားတော့ကြမှာအဲ့ဒါလို့တွားကြကွာငါမလိုက်တော့ဟောဟောလက်ကစားမှာဝါရောက်ဟာမင်းတို့တမင်စောင့်နေတယ်လက်ကစားမှာမိပါလေချက်ကိုပြီးပိုင်ပြက်လိုက်ဟဲ့ငါမင်းအပြီးပိုင်ပြက်ပြီလို့ပြောတာမဟုတ်ငါမတော့ချင်လို့ပါကွာမင်းတို့ပဲတွားကြတော့နော်လက်ခဲ့ပါကွာဒီတစ်ခေါက်တော့လက်ခဲ့ဆိုတော့ငါတောင်းမှန်ပါလေကွာဒီကောင်စီကတောက်ရခဲ့လို့ပါမင်းအဲ့ဒါကြောင့်လို့ငါပြောတော့ဩဩမင်းကလည်းကွာလက်ခဲ့စားမှာကွာတမင်မင်းကငါတို့စောင့်ပြီးခေါ်တာရအောင်ကြီးဟာလိုက်ဖြစ်နေတောင်းမိနေဦးမှာကွာလိုက်တော့ကွာမင်းတို့ပဲမင်းတော့ကြာနော်ဟုတ်ဒါမှမဟုတ်ဒီလိုမင်းမတောင်းရင်နေလိုက်တော့လိုက်ခဲ့နော်အဲ့ဒါစိတ်မထိန်းနိုင်လို့ရအောင်အေးစိတ်မထိန်းနိုင်လို့ကဲတွားပြီတွားပြီမလို့တက်ရမှာလေကွာဒီကောင်ကမတိုင်ပါရောเนี่ยเนี่ยเลยอ่ะนี่กูมาเปลี่ยนละหุบเลยดอกนี่ไอ้เหมี่ยวเตยป่ะเหมี่ยวเตยเอ้ยตั้วๆไอ้มาเม้นเม็ดเดียวคือไปไหนล่ะเบ้เบ้มาอีบ่อจีนออกไปไปลงจีนไล่ตาไม่ใช่หรอกไล่ตัวไปดูเนี่ยแหละมาปะซงเนี่ยบ้าโจเนี่ยมาเตียนหลบโอเคจ้ะตั้งซงเนี่ยป่าวตอนนี้มีหนามมีได้ก่อนလေးမိုင်းလိုက်တာရယ်မသူနဲ့တော့လေးနှစ်ယောက်ဟာဟုတ်ကြအရုပ်မျိုးတိတ်မိုက်တာကာဆိုမီမှာပြောတော့လမ်းမှာမာနက်ကဒီကိစ္စမြင်တိတာဟောက်ဒီရှိတယ်ဘုရားရှာဟောပါဘူးသူတို့ရှိနေကြတော့မတိမတိနေတာအော်ရောဒီလိုက်ချင်သေးတယ်ဒီမှာနေအမကိုဘယ်နေရာမှာရှိရဲ့ဆိုတာနေသိတော့ရောညအိညာခေါ်သားလို့လားမာတို့ကတော့လေက
ကိုအိမ်ကထွက်သွားပြီးရောင်ကြောင်ဘယ်တော့မှလိုက်မခေါ်ဘူးလက်မချီဘူးတော့တော့ပါတယ်ကျွန်တော်တောင်းဘူးဟိုတန်းဆိုးလေကျွန်တော်အဲ့လိုဖြစ်မှလို့ထင်တယ်ဟာတော့ရပါခင်ဗျာမအောင်ကြဘာမှမကြည့်လာအောင်ရမယ်ဒီမှာဒီကိစ္စအခုလိုကြည့်ရနေအမကြောင်မရောင်ကြောင်ညူစလို့တို့ကြည့်ရတာစိတ်စရာရှာလို့ဟဲ့ကလေးနှစ်ယောက်ဖြစ်ုံမှာကြောက်ရတယ်ကျွန်တော်ရဒီကိစ္စကိုကြောက်မသိကြတာမရိပ်မိကြတာမတားရောက်လားတော်တော့မှကြောက်လို့ကောင်းဟမ်သူကြောက်လို့မကောင်းဟုတ်လားသူကြောက်လို့မကောင်းမဟုတ်သူညောင်ကြောက်ခိုးရမှာဘူးလေမောင်ယောက်ကြောက်နေမှာခိုးရတယ်သိရလားကောင်းပါ့မလားသူချိန်မတရားတော့ကျွန်တော်တော့ပြောင်းမောင်ခေါ်လာပြီမရှိမှချိန်တဲ့နေ့ကျွန်တော်ကောင်းပါ့သူတို့ဘယ်နေရာမှာရှိရဲဆိုတာငါသိဒါပေမဲ့သူတို့ဂယုမဆိုင်လို့အရေးမလို့ချင်လို့လိုက်မရှာသိရလားလူရှိမဲ့ညောင်တော့ပြတ်ရှိပါ။ဟုတ်တယ်။အေး။ဒီဝိုင်းကျွန်တော်ပြန်လိုက်ခဲ့။ဆူတောင်းမှာပါဗျာ။မိုက်။မကျွန်တော်ပြန်လိုက်ခဲ့ပါမှာ။လိုက်ဘူး။မိုက်။မိုက်ကအုံလို့ရှိရဆို။ငါဘာလို့မလဲဆိုတော့ငါတိရဆို။အမ။ဟာကျွန်တော်ပြောနေတယ်ဗျာအမ။ဟုတ်တယ်။ငါမစဉ်းစားတတ်တဲ့အုံလို့ရှိလို့ငါအခုအမေကိုမရှိနဲ့တော့ဟုတ်ကဲ့ပါ။ဟုတ်ကဲ့ပါ။စဉ်းစားမယ်လို့တလားတော့ရှားလားဗျာ။ဟမ်။ပြန်အားပေါ်မယ်လို့တလားတော့ရှားလား။ဟေးမင်းမင်းရင်းနေလို့စပိုင်းစားနေတယ်ဆိုင်။ဘာဒီမှန်းများပြောနေတယ်ဗျာ။ဟော။ဗျာ။ဘယ်တော့လဲရှားလဲဗျာ။ဟမ်။ဗျာအမေပြစ်တော့တော့ကိုမမတော့ဘူး။ဟမ်။အမေပြန်လာလို့တောင်းဘူးလားဘာဖြစ်တော့လဲပြားကိုတင်းစီရတယ်အဲ့ဒါလေးစားကြတယ်အားလိုက်တာကားပဲအားလိုက်တာကားပဲပြားကိုဥလာခဲ့တာလက်ကောင်းတော့ဘူးပြားကိုမင်းစီနေတယ်ဒီတောင်းတာကဲလို့ကျွန်တော်လာခဲ့တာပြဘာလို့ပြောနေလဲညာ2ရောက်ပါ2ရောက်ပါညာညာအိမ်ကတူရတာညာတော့ဆက်စရာစီရနေရတာဟမ်ညာကဆက်စရာစီရနေရတာညောညောအခုတိုင်ပါဒီမှာဟုတ်ဟာလို့ညာဘသူခါရောငါကောင်းခါမှာငါတော့မအောင်တော့မားတယ်ငါတို့ညာတော့မားတယ်ဒါပေမဲ့အဲ့ဒီမှာဘသူ့အောင်မှာနင့်နာပါစေလို့ဆိုငါရွယ်ပြီးမားရမှာမဟုတ်ငါတို့ရဆိုင်အလိုလိုက်ပြီးတော့ငါတို့ရဆိုင်ကိုငါတို့မထိုင်နဲ့ငါတို့မားရတာခမရတော့အဲ့လိုမားတာဟမ်ကျွန်တော်မိသားစုရဲ့ပြစ်တာဟမ်ခမရမိမရဲ့ညံ့တာဟမ်ရက်ကတော့ဘလို့ပြရလဲရက်ကတော့ဘလို့ပြရလဲခမရအောင်ပြောဟမ်ခမရပြောလိုက်တော့ခင်ဗျာကိုလည်းကူရီးတော့ဟမ်ခမရကြောက်ပြေးမအောင်ဟာပြောကြတာမဟုတ်ပါဘူးဟာစားမမှမရမှာမပေါ့ခမရတော့ပြောလဲပါမအောင်ကမြာကဘလို့ပဲပေါင်းပါဟမ်ပဝင်းကျေမစုံမကမြာရဲ့မင်းကြီးကြီးမင်းကြီးကလည်းတားရတာပဲပါလို့ကလည်းမတိုင်းတာဟုတ်ကဲ့ဘယ်လိုလဲဘာလဲမမနိုင်ဘူးဘာလဲဘာလဲမနိုင်ဘူးလားလာကြည့်လားနာပေါ့ဟမ်နာဝင်ချင်တယ်မရင်းလားဟုတ်ကဲ့ဟုတ်ကဲ့မေဟုတ်ကြအမလေးဟဲ့ဟဲ့ကျွန်တော်ဒီကျွန်တော်ခွေးလို့ပါပဲကျွန်တော်မိုင်းနဲ့ကိုယ်နဲ့တက်လိုက်ပြီအဲ့ကျွန်တော်မာလာပြီအဲ့ကျွန်တော်မာလာပြီမိသားစုကိုတစားစီလို့ကျွန်တော်နှစ်ယောက်လုံးတက်ပလိုက်တာ
妹妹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 妹